Hello ပဲမင်္ဂလာပါ Hello English for beginner နေပြီးတော့ကျေးဇူးလိုက်ပါတယ်ဒီနေ့ကတော့အခြေတွေပြောတဲ့အခါမှာဒီ preposition တွေเนาะဘယ်လိုသုံးရမလဲဆိုတဲ့ဟာလေးကို sharing လုပ်ပေးသွားမှာဖြစ်ပါတယ်။အဲ့တော့ preposition တွေသုံးတဲ့အခါမှာခုနနေနဲ့ရက်နဲ့ပေါ့เนาะတနင်္လာနေ့အင်္ဂါနေ့ရက်ဆိုတာအခုဆိုရင်ခုန18ရက်18ရက်အဲ့လိုမျိုးပေါ့နေနဲ့ရက်ရှိမှာခုန on သုံးမယ်ပြီးလို့ရှိရင်လနဲ့ခုနှစ်เนาะအချိန်နှစ်ခုဖြစ်တဲ့လနဲ့ခုနှစ်နဲ့ရှိမှာကြတော့ in ကိုသုံးရတယ်အဲ့တော့ပြောကြည့်မယ်ဆိုလို့ရှိရင်ဘယ်လိုပြောလဲဆိုရင်တနင်္လာနေ့မှာဆိုရင်ဘယ်လိုပြောလဲဆိုရင် on Monday on Tuesday အင်္ဂါနေ့နောက်ခုနစနေနေ့မှာ on Saturday တနင်္ဂနွေနေ့မှာ on Sunday ပေါ့အဲ့လိုမျိုးပြောရတယ် on တော့ပြောရတယ်အောင်ပြီးလို့ရှိရင်ရက်ရှိမှာလဲ on ပဲဆိုတော့အဲ့တော့ခုဆိုရင်ခုန18ရက်ပေါ့ on 17 20ရက်နေ့မှာ on 20เนาะအဲ့လိုပြောမယ်21ရက်နေ့ဆိုရင်တော့ on 21st 22ရက်နေ့ဆိုရင် on 22nd 23ဆိုရင် on 23rd เนาะရမလို့ထင်တယ်အဲ့တော့ခုနနေ့နဲ့ရက်နဲ့ကို on သုံးမယ်အဲ့တော့နောက်တစ်ခုကခုနလနဲ့ခုနှစ်ဆိုရင် in သုံးမယ်ဆိုတော့ဒီလကဒါ January လဆိုတော့ in January เนาะနှစ်လပဲဆိုရင် in February เนาะသုံးလပဲဆိုရင် in March เนาะအဲ့လိုမျိုးပြောလို့ရတယ်အခုနေ့ကျတော့အခု2024ဖြစ်တဲ့အတွက်လည်းသူလည်း in နဲ့ပဲပြောမှာเนาะအဲ့တော့ဘယ်လိုပြောလဲဆိုရင် in 2024 2023ဆိုပြောမှဆိုရင် in 2023เนาะအမျိုးပြောလို့ရတယ်အဲ့တော့เนาะမှတ်တမ်းမှာလွယ်ပါတယ်ခုနနေနေရဲနဲ့ကို on သုံးမယ်အကြည့်နှစ်ခုဖြစ်တဲ့ဟာเนาะခုနလနဲ့ခုနှစ်နဲ့ကြတော့ဘာသုံးမလဲဆိုရင် in နဲ့သုံးတယ်အဲ့မှာခုနအချိန်ပိုင်းလေး9နိုင်10နိုင်အဲ့လိုမျိုးကြတော့ဘာပြောလဲဆိုရင်9နိုင်မှာဆိုရင် at လို့ပြောရတယ်เนาะမှားเนาะ at 9 am at 9 pm เนาะမနေ့ပိုင်းဆိုရင် am နဲ့ပြောမယ်เนาะညနေပဲဆိုရင်ညပဲဆိုရင်ခုနPM နဲ့ပြောမှာပေါ့เนาะအဲ့တော့အချိန်ပိုင်းလေးဆိုရင် at နဲ့ပြောမယ်ပြီးလို့ရှိရင်ခုနဒီချိန်ကာလမနေ့ပိုင်းနေ့လယ်ပိုင်းညနေပိုင်းကြာတော့ဘာနဲ့ပြောလဲဆိုရင် in နဲ့ပြောရတယ်အဲ့တော့ in the morning เนาะနေ့လယ်ပဲဆိုရင် in the afternoon เนาะညနေပဲဆိုရင် in the evening เนาะအဲ့လိုမျိုးပြောလို့ရတယ်အဲ့တော့ preposition နဲ့ပတ်သက်ပြီးတော့နေ့နဲ့ရက်နဲ့ရှိမှာ on သွေးပြီးတော့လနဲ့ခုနှစ်ရက်ရှိမှာ in သုံးမယ်ပြီးတော့ခုနမနေ့ပိုင်းနေ့လယ်ပိုင်းညနေပိုင်းတွေကြာတော့ in နဲ့ပဲသုံးပြီးတော့ခုနအချိန်ကာလเนาะအချိန်ပိုင်းချပါတော့ခုန9နိုင်10နိုင်ကြာတော့ x နဲ့သုံးမယ်เนาะအဲ့တော့ရမယ်လို့ထင်ပါတယ်နောက်ဗီဒီယိုမှာဆက်တွေ့ကြမယ်ကျေးဇူးများတင်ပါတယ်